ဆိုရရဲ့ဝေကျင်းတဲ့ပုံသေးပိုင်းပစ္စည်းများထူခွဲခြင်းဆိုင်ရာဥပဒေကြံကောင်းစဉ်မှာပုံသေးပိုင်းပစ္စည်းများဆိုတဲ့စကားလုံးအစားတိကျတဲ့စကားလုံးကိုအစားထိုးပြင်ဆင်တင်တယ်လို့ဥပဒေကြံပေးတအုပ်ဖြစ်တဲ့ဦးတန်းထိုက်ကပြောပါတယ်။ရောက်ဦးအသေးစိတ်ကျွန်တော်ဖတ်ပြီးတော့ကျွန်တော်ပြောချင်တာအမီးနဲ့အမောက်နည်းနည်းတက်အောင်ကျွန်တော်ပြောချင်ပါတယ်။အဲ့ဒါဘာကြောင့်ကျွန်တော်ပြောသလဲ
တယ်ဘုံဒီပိုင်ပစ္စည်းဆိုတာဟောအောင်မှာတော့ဒီပဲဖွင့်လာတယ်ဒါပေမဲ့ကျွန်တော်တို့ပြန်သုံးသပ်တဲ့နေရာအဲ့နေရာမှာနိုင်ငံပိုင်ပစ္စည်းလားပြည်သူပိုင်ပစ္စည်းလားအစိုးရပိုင်ပစ္စည်းလားဆိုတာဟောဆက်နေကြဆောက်တော့ဖွဲ့ချမ်းပြီးတော့ပြောစီချင်ပါတယ်ပြည်တော်စုလွှတ်တော်မှာပြည်တော်စုဥပဒေချမ်းပူအောင်ကော်မတီကနေဥပဒေချမ်းအဖြစ်တင်သွင်းမှုရှိနေတဲ့အစိုးရရဲ့ဝယ်ယူခြင်းနဲ့ပုံသေးပိုင်ပစ္စည်းများထူခွဲခြင်းဆိုင်ရာဥပဒေမူကြမ်းရဲ့အားနည်းချက်အားသာချက်တွေကိုနေပဲအသီးသီးကပညာရှင်တွေကဇန်နဝါရီလ19ရက်နေ့ကစမစ်ပတ်ဗျူဟိုတယ်မှာဆွေးနွေးပွဲပြုလုပ်ရ၌ကြံပြုခဲ့တာဖြစ်ပါတယ်။လက်ရှိမှာအစိုးရရဲ့ပစ္စည်းဝယ်ယူမှုပြည်အောင်စုဝင်ကြီးဌာနတွေအဖွဲ့အစည်းတွေရဲ့အစိုးရပစ္စည်းဝယ်ယူမှုမှာတင်မြင့်ဆောင်2019ညွှန်ကြားချက်နဲ့သာဆောင်ရွက်နေပြီးတိကျဥပဒေမရှိသေးတာကြောင့်အခက်အခဲလိုက်စားမှုဖြစ်ပေါ်စေတဲ့ဟာကွက်အားနည်းချက်တွေလည်းရှိနေတယ်လို့ရန်ကုန်တိုင်းဒေသကြီးလွတ်တော်ပြည်သူ့ငွေစင်ကော်မတီဥက္ကဋ္ဌဦးတင်လင်ကပြောပါတယ်။ကျွန်တော်ရေးကြီးဆုံးယူပေါကြီးအားကို source document လို့ခေါ်တယ်ကျွန်တော်ပြည်စာရေးမှာကျွန်တော်ဘာမှ control လုပ်မယ်။ဘယ်လိုခိုင်တဲ့ကကြောင်အဲ့ရစာပြီးမှားတာပဲ။အဲ့ရစာပြီးမှားပြီးတော့အားလုံးတည့်ရတဲ့ဌာနရဲ့ဆိုင်နဲ့ဖောက်တယ်လို့ထားတယ်။ဟဲ့အဲ့မှာခုနကလို link receipt ရေးပြီးတယ်ဟလာအချိန်ကြီးတောင်းလို့ရတယ်ဌာနကြိုက်တာဖြစ်လို့ရကြဒါကိုကျွန်တော်ကဥပဒေအရမထိန်းချုပ်နိုင်ဘူး။ပထမဆုံးနေတာဘာလို့ဆိုတော့ဆိုင်ရအဲ့ဟာကိုရေးဒါကိုထိုးပြရဲ့အတွက်ဘာမှမသူရေးမှုမရှိဘူးလေမရှိတဲ့အတွက်ဒါကိုချီရောက်ရေးနိုင်မယ့်ဥပဒေလည်းမရှိဘူးဒါမျိုးကိုကျွန်တော်တို့ကဥပဒေမှာဖြစ်စေနည်းဥပဒေမှာဖြစ်ချီရောက်တဲ့ရေးမှုဖြစ်အောင်ပြတ်ထားဖို့လိုအပ်နေတယ်လို့ဆိုတော့ထင်ပါတယ်မြန်မာနိုင်ငံရဲ့ဝယ်ယူမှုဥပဒေချမ်းမှာမလုံလောက်သောပုံနှိပ်ဖြန့်ဝေမှုလိုအပ်ချက်များ ਨੇ ပါသောဝယ်ယူမှုတန်ဖိုးများအတွက်တင်းနာအပြိုင်အဆိုင်ခေါ်ဆိုခြင်းကိုမလျော်ကန်စွာချွင်းချံခြင်းဥပဒေလိုအပ်ချက်များကိုတိကျစွာဖော်ပြထားမှုကိမဲ့ခြင်းအမိကိုကင်းတဲ့ရန်ရအတွင်းမှာရှိတဲ့ချိုးရင်ချက်တွေနဲ့အများပါဝင်မှုကင်းမဲ့ခြင်းစတဲ့နိုင်ငံတကာစံချိန်စံနှုန်းနဲ့မညီတဲ့အချက်တွေလည်းရှိနေတာကြောင့်ပြင်ဆင်နိုင်မှု USA နဲ့ FHI 360တို့ပူးပေါင်းရေးသားထားတဲ့အစီရင်ခံစာမှာအကြံပြုထားပါတယ်